ရုရှားနိုင်ငံမှာမြောက်ကိုရီးယားစစ်သား 3,000 ခန့်ရောက်ရှိနေတဲ့အထောက်အထားတွေတွေ့ရှိခဲ့ကြောင်းအမေရိကန်ကအောက်တိုဘာ23ရက်နေ့မှာပထမဆုံးအကြိမ်ပြောကြားခဲ့ကြောင်းရိုက်တာမှဖော်ပြခဲ့ပါတယ်။အဲ့ဒီလှုပ်ဆောင်မှုကယူကရိန်းနဲ့ဖြစ်ပွားနေတဲ့စစ်ပွဲကတိတိတတ်တာအရှိန်အဟုန်မြင့်တက်လာနိုင်တဲ့နှုတ်ရှားမှုတစ်ခုဖြစ်တယ်လို့ကျွမ်းကျင်သူတွေကပြောကြားခဲ့ပါတယ်။ယူကရိန်းမှာရုရှားဘက်ကတိုက်ပွဲဝင်မှုမြောက်ကိုရီးယားတို့ကပြင်ဆင်နေပါကအခြေအလေအလွန်ဆိုးဝါးလာလိမ့်မှာဖြစ်ကြောင်းအမေရိကန်ကာဝေးရေးဝန်ကြီးလွိုက်အော့စတင်ကရောမမြို့မှာပြောကြားခဲ့ပါတယ်။ဒါပေမဲ့မြောက်ကိုရီးယားစစ်သားတွေကရုရှားမှာဘလို့လှုပ်ဆောင်သွားမယ်ဆိုတဲ့အကြောင်းဆက်လက်ဆောင်ကြည့်နေစေဖြစ်တယ်လို့သူကပြောကြားခဲ့ပါတယ်။ရုရှားမှာမြောက်ကိုရီးယားစစ်သားတွေရှိနေတယ်ဆိုတဲ့အထောက်အထားတွေရရှိထားပါတယ်လို့အော့စတင်ကသတင်းထောက်ထီကိုပြောကြားခဲ့ပါတယ်။မြောက်ကိုရီးယားစစ်သား 3,000 ထပ်မနေကရုရှားရှေ့ပိုင်းမှာရှိတဲ့စစ်အခြေစိုက်စခန်း3ခုမှာစစ်တင်တန်းတွေနေကျင်နေတယ်လို့အမေရိကန်အနေနဲ့ယူဆကြောင်းအင်ဖြူရောပြောရေးဆိုခွင့်ရှိသူဂျွန်ကာဗီကအောက်တိုဘာ23ရက်နေ့နှောင်းပိုင်းမှာသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။အောက်တိုဘာလအစပိုင်းမှာလလယ်ပိုင်းအကြားမြောက်ကိုရီးယားရဲ့ဝန်ဆန်ဒေတာကနေရုရှားနိုင်ငံအရှေ့ပိုင်းဗလာဒီဗော့စကော့မြို့ကိုသူ့ရဲ့စစ်သားတွေကိုတင်မောင်းနဲ့ပို့ဆောင်ပေးခဲ့တာဖြစ်ကြောင်းဂျွန်ကာဗီကပြောကြားခဲ့ပါတယ်။အဲဒီနောက်မြောက်ကိုရီးယားစစ်သားတွေကိုစစ်တင်တဲ့လေ့ကျင့်ရေးစခန်းသုံးခုစီပို့ဆောင်ပေးခဲ့တာဖြစ်ကြောင်းဂျွန်ကာဗီကဆက်ပြောခဲ့ပါတယ်။မြောက်ကိုရီးယားစစ်သားတွေကိုယူကရိန်းနဲ့တိုက်ခိုက်ခိုင်းမယ်ဆိုရင်အဲ့ဒီစစ်သားတွေကတရားဝင်မှုရှိတဲ့စစ်ရေးပြမှတ်တွေဖြစ်လာပါလိမ့်မယ်။ယူကရိန်းအနေနဲ့ရုရှားစစ်သားတွေကိုခုခံတိုက်ခိုက်တယ်လို့မျိုးမြောက်ကိုရီးယားစစ်သားတွေကိုခုခံတိုက်ခိုက်သွားမှာဖြစ်ပါတယ်လို့သူကပြောကြားခဲ့ပါတယ်။